နှုတ်ထွက်မကြမ်းကြစိတ်နဲ့ကိုယ်ပါဇက်ကထွက်တဲ့စကားဟာတန်ဖိုးရှိတဲ့စကားပဲထွက်စေရမယ်ဆဲရည်တဲ့စကားရိုင်းပြတဲ့စကားကိုယ်နှုတ်ကမထွက်မိအောင်သတိထားဖို့လူတွေကကိုယ့်အကိုပိုင်တယ်လို့ထင်တယ်မပိုင်ဘူးကိုဖြစ်ချင်တာမဖြစ်ဘူးစိတ်ဖြစ်ချင်တဲ့အတိုင်းလိုက်ဖြစ်နေကြတာစိတ်ဆိုရင်ကျမ်းတမ်းတဲ့စကားတွေပြောကြတာဒါကိုပြောချင်တာမဟုတ်ဘူးအေးဒါကြောင့်မို့လို့အမြဲတမ်းသတိထားတဲ့နာပေါ့သူပြောလိုက်တာဝိသိကာစအနာစာရာပြိဋ္ဌစာအပြက်မတွေဟောစိနသာသနာဒုတိကဖျားသာသနာအဖြက်မတွေစေရီရင်ပြင်မှာဒရွေးထွေးသွားတယ်ဆိုပြီးပြောအဲ့ဒီအကုသိုလ်ကြောင့်သူငရဲကြပါငရဲကြသွားရုံနဲ့မကဘူးငရဲလွတ်လာတဲ့အခါမှာယဟန္တာကိုသူပြင်မာတာကယဟန္တာဆိုတော့စဉ်းစားကြည့်လေဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်ခုံးမုံကြီးကိုခေါင်းနဲ့တိုက်လို့ရှိရင်မနာဘူးကြောက်တုံးကြီးကိုခေါင်းနဲ့တိုက်ရင်တော့နာမှာပဲခုံမရှိတဲ့ပုဂ္ဂိုလ်ကိုပြင်မမိရင်ဒါတော့မနာဘူးနော်ခုံရှိတဲ့ပုဂ္ဂိုလ်ကြတော့ကြောက်တုံးကြီးလို့သူကကြစ်လက်